ဒီနေ့ရာသီဥတုသားရတယ်နော်ဗျာမလုံးလို့လာပြေးလားမသိရပြေးရလို့လားအော်မဓာတ်လူပါပြေးလားမသိပြန်ပါမှာပေါ့ဗျာချက်ဟုတ်အပကHope, apa kek? 1, 2, 1